정원호 아로이의 아우네무 လူပေါင်တဲ့ပါတီသခင်ကိုတော်မိုင်းငြိမ်းချမ်းရေးကွန်ရက်အဖွဲ့ကရင်မျိုးသားပါတီကချင်တိုင်းရင်းသားပါတီဆိုရှယ်ဒီမိုကရက်ညီညွတ်မှုတပ်ဦးဘာကတာចောင်းသားအဖွဲ့နဲ့နိုင်ငံရေးတက်ကြွလှရှားသူတွေက1948ခုနှစ်ပင်လုံစာချုပ်ရေးထိုးပြီးကြတဲ့ကနေအခုချိန်ထိတကယ်ငြိမ်းချမ်းရေးရရှိခဲ့သလားအခုလက်ရှိ21ရာစုပင်လုံညီလာခံအနေနဲ့ရောတကယ်ငြိမ်းချမ်းရေးကိုဖော်ဆောင်သွားနိုင်မလားဆိုတာကိုအုပ်စုနှစ်စုခွဲပြီးဆွေးနွေးခဲ့ကြပါတယ်။1948ပင်လုံစာချုပ်ပါဂရီကူဝိုကိုအကောင်အထည်မဖော်ခဲ့တဲ့အတွက်အဲ့ကလေးကငြိမ်းချမ်းရေးဆိုတာမရှိခဲ့ဘူးလို့ဆိုလာသူကတော့ကိုတွင်လင်းအောင်ပါ။လက်နက်နဲ့တစ်ဖက်သက်ဖိအားပေးပြီးလက်နက်ချခိုင်းတာတွေရဲ့2008ဖွဲ့စည်းပုံအခြေခံဥပဒေကနေဖက်ဒရယ်ဘလို့သွားမလဲဆိုတာတွေမဆွေးနွေးရင်ဟန်ပြလုတဲ့ညီလာခံဖြစ်သွားမယ်လို့ဆိုပါတယ်။တော့ဘာလို့လဲတင်းဆောင်တာတွေဘလို့ပြောဝင်မလဲကျွန်တော်ဒီအချိန်ကကျွန်တော်တကယ်ပြောလို့အခြေခံတဲ့ပြဿနာတွေကိုဘယ်လိုလုပ်မယ်ဆိုတာအဓိကမဆွေးနွေးရတယ်ဒီကဘယ်ဘက်ကိုအားထားနေလဲဆိုတော့စီးပွားရေးနဲ့ဒီဆောင်တဲ့လက်ချောင်းကိုအဲ့ဘက်ကိုတွန်းနေတဲ့အတွက်ကြောင့်တွန်းနေတဲ့အချိန်ကတွန်းနေတဲ့ဟာအဲ့ဒီတည်းရှိတယ်နောက်တော့ကအစီအေတို့မှာတို့လက်မှတ်ချက်တွေမှာတို့ဒီလိုခိုင်းနေတာကျန်တဲ့အမခံတဲ့ရှိတယ်နောက်နိုင်ငံတို့ဒီကိစ္စတွေဆိုရင်လက်မှတ်ထိုးရလို့ဒါပေမဲ့ဒီမှာလည်းတက်ကကြောင့်နိုင်ငံလုံးဒီကရဲ့စေတို့အကြီးညာပေးပါဆိုတော့ကျွန်တော်အကြီးညာတော့ခင်ဗျားတို့တွေ့တယ်ပြီးတော့ဒါကြောင့်မလို့မောင်မြင်နိုင်ဖို့ကတော့တော်လေးဆွေးမှုကြတဲ့မှုတွေရှိနေတယ်။အဲ့ဒီပြင်ကိုသူကဘာတော့မပြောတော့လဲဆိုတော့ဘာမှဟိုပြောရဆိုတာကိုဒီလူတွေလူသားချက်ကိုတော့မနဲ့ဟန်ပြလို့တဲ့ညောင်နမင်းညီလာခံလိုမျိုးဖြစ်သွားလိမ့်မယ်ဆိုတော့ဆိုရင်ချက်မျိုးတွေနဲ့ထောက်ပြမှုမျိုးတွေကျွန်တော်တို့ပြောသွားတော့တွေ့ရပါတယ်။လက်ရှိအစိုးရရဲ့21ရာစုပင်လုံညီလာခံဟာ NCA ကိုအမွေဆက်ခံနေတာပါလို့မအီဒင်စာမောင်ကဝေဖန်လိုက်ပါတယ်။1948ခုနှစ်ပင်လုံဂရီကူဝုတ်ကိုအကောင်အထည်ဖော်ပေးပြီးတိုင်းရင်းသားတွေကိုအတင်းလက်နက်ချခိုင်းမဲ့အစားနိုင်ငံရေးဆွေးနွေးပွဲမှာထိုင်ခိုင်းမှသာအဆင်ပြေမယ်လို့လည်းပြောပါတယ်။တရားစုပင်လုံကအရင် NCA ကိုပြန်ပြီးတော့မှအဝေးဆက်ခံတယ်လို့ကျွန်တော်တို့မြင်တယ်။လက်ရှိဒီပင်လုံကအားလုံးကိုတန်းတူညီတူတရားဝင်ဆင်းရဲခွင့်ပေးရမယ်။အားလုံးကိုတန်းတူညီတူလေးစားရမယ်။နောက်48ကပင်လုံဂရီကဝတ်တွေအားလုံးကိုအကောင့်ထဲပေါ်ပေးရမယ်။နိုင်ငံရေး framework တွေပြင်ရမယ်။ NCA ကိုပြင်ရမယ်။ဒီဟာတွေအားလုံးလုပ်ပြီးမှဒါလေးဒါတိုင်းရင်းသားလက်နက်ကိုင်တွေအားလုံးကိုနိုင်ငံရေးဆင်းရဲခွင့်ကိုတန်းတူညီဆွေးနွေးခိုင်းရမယ်။ပုံစံကဘယ်လိုဖြစ်နေလဲဆိုတော့လက်မှတ်ထိုးလက်နက်ချလက်အခံလို့ဒီလိုပုံစံတိုင်းနဲ့သွားမယ်ဆိုရင်တော့ဘယ်လိုမှအဆင်မပြေပါဘူးဒီပေါ့ကျွန်မဖြစ်စေချင်တာကအားလုံးကိုဒန်းလူတန်မိုးထားတဲ့ဆင်းနေပွဲတစ်ခုဖြစ်ခိုင်းစေချင်တာပါဒီဆင်းနေပွဲကနေအင်တန်ကောင်းမွန်တဲ့တိုင်းပြည်အတွက်အင်တန်အရေးကြီးတဲ့ငြိမ်းချမ်းဖြစ်စေတဲ့ကိုအတူတူဆင်းနေနိုင်ကြအောင်လို့ကျွန်မကတော့ရည်ရတာပါရှင် NLD အစိုးရနဲ့တိုင်းရင်းသားတွေကြားမှာရှိတဲ့ယုံကြည်မှုတွေကကြာဆင်းလာတဲ့အတွက်ဒေါအောင်ဆန်းစုကြည်အနေနဲ့တိုင်းရင်းသားအင်အားစုတွေနဲ့ဒီထက်ပိုပြီးထိဆက်မှုတွေလှုပ်ဖို့လိုအပ်တယ်လို့ကိုတွင်လျောင်းကဆိုပါတယ်ဒီလိုပါတီအနေနဲ့ကျွန်တော်တို့ကောင်းကောင်းမြင်နေရတာကသူကစစ်တပ်ဒီအခုကောင်းနေတဲ့နိုင်ငံရေးလမ်းကြောင်းမှာအဓိကနည်းနည်းဟန့်ထားဖြစ်နေတယ်အဲ့တော့စစ်တပ်ကိုပေါအောင်လို့စီယုံနိုင်တုံ့ဆောင်နိုင်လမ်းကြောင်းပြည်လည်သွားမယ်ဆိုတဲ့အဓိကစဉ်းစားချက်ပဲဒါအင်းလေးအင်းလေးလို့တော့ဒါရပ်ဖက်စစ်ဖက် military civilian relation ကိုရပ်ဖက်စစ်ဖက်ဆက်ဆံရေးကောင်းအောင်လုပ်ရည်ဆိုတော့ဒါအောင်ကြီးပြောင်းပြန်လုပ်တာကိုတွေ့ရတယ်ဆိုတော့ဒါကောင်းပါတယ်တော့ဒါပေမဲ့အဲ့လိုလုပ်တဲ့အခါမှာစစ်ဖက်ကစစ်တပ်ကကိုယ့်ရဲ့ပြည်သူလူထုနဲ့တိုင်းသားတွေနဲ့ဂျားထဲမှာညီမျှအောင်လို့ထိန်းကြီးတဲ့အခါမှာတော့အဲ့ဒီညချီရှိဖို့တော့တော်တော်လေးလိုအပ်တယ်အခုချိန်ကတော့တနည်းကြောင်တော့လည်းကျွန်တော်တို့တွေ့ရတာတော့အဲ့ညချီပြက်တယ်